္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါဒီနေ့အော်တိုဘာလ17ရက်နေ့မှာထွက်ရှိလာတဲ့သတင်းစာ channel တွေရဲ့စိတ်ဝင်စားဖွယ်ရာသတင်းတွေကိုကောက်နှုတ်တင်ဆက်ပေးတဲ့အစီအစဉ်ဒုတိယပိုင်းပြန်လည်ဆက်တင်ပါပြီဒီအစီအစဉ်ကိုကျွန်မရမင်းနဲ့အတူတူကျွန်တော်သူရင်တို့ကပါဝင်ဖတ်ကြားပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ကိုသူရင်ပထမဆုံးနေနဲ့ပါသတင်းဖတ်ပြမလဲအဲဒါကတော့ပောက်ကွဲမှုတွေအကျန်းဖက်ဖွယ်တွေနဲ့ပတ်သက်တဲ့သတင်းလေးတစ်ပုဒ်ပါ7 day နေ့စဉ်သတင်းစာမှာပါတဲ့အကျန်းဖက်ဖွယ်နဲ့ဆက်နွယ်ပြီးပောက်ခွဲသုံးဓာတ်ပစ္စည်းများတူလောင်သည်ဆိုသောလူသား3ကိုဖမ်းဆီးစစ်ဆေးအကျန်းဖိုက်ပေါ်စီတခုနဲ့ဆက်သွယ်ကရန်ကုန်မြို့ရှိအဆောင်3ခုတွင်ဖောက်ခွဲဓာတ်ပစ္စည်းများတူလောင်ထားသည်ဆိုသည့်မြို့သား3ကိုဖမ်းဆီးစစ်ဆေးနေကြောင်းမြန်မာနိုင်ငံရဲတပ်ဖွဲ့ဌာနချုပ်မှသတင်းရရှိသည်တဲ့ရဲတပ်ဘက်ကဖမ်းဆီးထားသူများမှာကင်ပီနယ်ကော့ရီမြို့တွင်နေထိုင်သူတိုင်းစစ်စရာ2နှင့်ရန်ကုန်မြို့တွင်နေထိုင်သူမြို့သား2ဦးဖြစ်ပါတယ်တဲ့၎င်းတို့သည်တောင်ငုံဆက်မှုဆောင်ရှိဂရောင်တလုံးနှင့်တာမွေအဝိုင်းနေရှိအိမ်တိုင်တွင်ပောက်ကွဲစေတတ်သောဓာတ်ပစ္စည်းများပါသည့်ပိုတက်ဆီယမ်နိုက်ထရိတ်အိမ်ပေါင်း330ကိုတူလောင်ထားကြောင်းစစ်ဆေးတွေ့ရှိခဲ့ရသည်လို့ဒါရေးသားထားပါတယ်ဗျဟုတ်ကဲ့ပါပိုတက်ဆီယမ်နိုက်ထရိတ်ကပောက်ကွဲစေတတ်တဲ့ဓာတ်ပစ္စည်းတွေပါတယ်လေရန်ကုန်ဆက်ဆက်မှာပောက်ကွဲတုန်းကအဲ့ဒီဟာတွေဒီဟာတွေကဆက်ပြိုးရေးလုပ်ငန်းမှာသုံးတယ်ဆိုပေမဲ့ပမာဏများလို့ဖောက်ခွဲရေးပစ္စည်းလို့ပြောလို့ရတာပေါ့နောက်ပြီးအခုဖမ်းထားတဲ့လူတွေကအကြမ်းဖက်ဖွဲ့တွေစီမှာတင်တန်းတက်ခဲ့တဲ့လူတွေဒါကြောင့်စစ်ဆေးနေတယ်ဆိုပြီးတော့ဒါပြောထားပါတယ်ကော့ကရိတ်မြို့အမှတ်3ရပ်ကွက်တွင်တိုင်းရင်းစစ်ဆေးဖွင့်စစ်ကူနေသူမြို့သားတို့ကိုစက်တင်ဘာလကုန်တွင်ဖမ်းဆီးခဲ့ပြီးနောက်၎င်းကိုစစ်တဲ့ကြဲအရရန်ကုန်မြို့ကမြို့သားနှုတ်ကိုထပ်မံဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းအဲ့ဒီရဲချာကြီးကထပ်ပြောခဲ့ပါတယ်တဲ့ဒါတော့ဒီရဲဘက်ကပြောတဲ့စကားပေါ့နော်ဒီဘက်ဒီဒေသခံတွေဘက်ကပြောတဲ့စကားတော့ဒီကော့ကရိတ်မြို့ကံပေါ့နော်ဒီကလက်နက်ကင်အဖွဲ့တခုဝင်ပြီးလူရောက်စစ်ကိုတင်နေပေးနေတာသိတယ်ဒီကရဲဖက်ရင်ရှုပ်ကုန်မှာဆိုလို့အပေါ်ကလာဖမ်းတာဖြစ်လိမ့်မယ်ဒီမှာတော့သွေးရိုးရောဂါဆိုရင်နရွယ်သွေးကြောဖျက်ပြီးတာမျိုးတွေလုပ်တယ်သူ့ကိုအကြမ်းဖက်ဖွဲ့တွေနဲ့ဆက်သွယ်ပြီးဖောက်ခွဲလုပ်မယ်လို့သတင်းရလို့လာဖမ်းသွားတာလို့ဒါကြားရတယ်ဆိုပြီးတော့ KB နဲ့အစိုးရအဖွဲ့နဲ့နှိစက်တဲ့ကော့ကရိတ်မြို့ကံတရင်းချင်းတခုကပြောပါတယ်ဆိုပြီးတော့ရေးသားထားပါတယ်ဟုတ်အခုကတော့ဒီပြည်မြန်မာ channel မှာပါတာဒီလူမှုဖိုလ်လုံရေးကြီးပေးသွင်းခြင်းမရှိတဲ့အလို့ရှင်တွေကိုတောင်တန်းငွေတန်းနဲ့အရေးယူမယ်တဲ့ဒီ2012ခုနှစ်လူမှုဖူလုံရေးဥပဒေမှာပါဝင်တယ်တဲ့မဝင်မနေရပြဋ္ဌာန်းချက်နဲ့သက်ဆိုင်တဲ့အလို့ရှင်တွေကနေမိမိတို့ရဲ့လုပ်သားတွေအတွက်လူမှုဖူလုံရေးထဲဝင်ခြင်းပေးသွင်းရန်ပြတ်ကွက်ရင်တဲ့ဌာနနဲ့ခေါ်ယူသတိပေးမယ်တဲ့မှာသူကပြောထားတယ်အရင်ဆုံးထဲဝင်ခြင်းမသွင်းတဲ့လုပ်ငန်းရှင်တွေကိုထဲဝင်ခြင်းသွင်းဖို့ခေါ်ယူသတိပေးမယ်အဲ့ဒါမလိုက်နိုင်ရင်ဥပဒေရတရားစွဲမယ်ထောင်ဒဏ်ငွေဒဏ်နှစ်ရလုံးလဲချမှတ်နိုင်တယ်လို့ဒီလူမှုဖူလုံရေးရုံးချုပ်ကပြောတယ်ဒီမှာဘလို့ပြောထားလဲဆိုတော့လူမှုဖူလုံရေးထဲဝင်ကြီးဆိုတာဘာလဲဆိုတော့ဒီလူမှုဖူလုံရေးထဲဝင်ကြီးပေးတယ်ဆိုတာကလူမှုဖူလုံရေးဥပဒေမှာပါဝင်တဲ့အကျိုးခံစားခွင့်တွေကိုရရှိစေဖို့ဖြစ်တယ်တဲ့ဒီအလို့ရှင်နဲ့အလို့သမားနှစ်ဦးစလုံးပါတဲ့ကျမ်းမာရေးနဲ့ဒီလူမှုစောင့်ရှောက်ရေးအာမခံစနစ်ရဲ့မိသားစုထောက်ပံ့ရေးစနစ်တွေမှာအလုသမားရဲ့လာစဉ်ဝင်ငွေရဲ့200ခိုင်နှုန်းအလုသမားကလည်းဆောင်ရတယ်အလုရှင်ကလည်းဒီအလုသမားဝင်လာစာပေါ်မူတည်ပြီး200ခိုင်နှုန်းဆောင်ရတယ်အဲ့ဒါပြီးရင်လုပ်ငန်းခွင်မှာထိခိုက်မှုအမားခံစနစ်အတွက်ကြတော့ဒီအလုသမားရဲ့လာစဉ်ဝင်ငွေရဲ့100ခိုင်နှုန်းကိုပေးဆောင်ရမယ်ဆိုတော့ဒီမှာသူကပြောထားတယ်ဒီတဲမှာဘလို့အခက်ခဲတွေရှိလဲဆိုတော့တကယ်လို့အလုသမားတွေကထဲဝင်ခြင်းအပြည့်အဝပေးသွင်းပေမဲ့အလုရှင်ကအပြည့်အဝမပေးသွင်းတာတွေလည်းရှိတယ်လုပ်သားတွေကလုပ်ငန်းခွင်မှာတစ်ခုခုဖြစ်ခဲ့မယ်ဒါဆိုရင်သူကတကယ်လို့ဒီလာစဉ်ကြေးတွေကိုတွင်းထားမယ်ဆိုရင်သက်ဆိုင်တဲ့လူမှုဖူလုံရေးကိုစာနဲ့အကြောင်းကြားပေးပါတဲ့ပြက်ကွက်တဲ့အလို့ရှင်ကိုပြက်ကွက်တဲ့ထဲဝင်ခြင်းနဲ့ဒီပြက်ကွက်ကြေးတွေကိုပြန်လည်ပေးသွင်းပြီးတော့ကျန်ရစ်သူပေးရမယ်အချိုးခံစားခွင့်ကုန်ကြစရိတ်တွေကိုအဲ့လို့ရှင်အလုံးကြခံရမယ်လို့ဒီမှာသူကဆက်ပြောထားတယ်အဲ့ဥစားဒါမဲ့တစ်ဆက်သေးနောက်တစ်ခုကြားရတဲ့တဲ့ရကျတော့ဒီလူမှုဖူလုံရေးကြေးထဲဝင်ခြင်းတွေပေးသွင်းထားတာရှိရဒါမဲ့သူကပ်ပြားလေးတွေထုတ်ပေးထားတယ်ဒီအလုံးသမားတွေပေါ့အဲ့ဒီကက်တွေကအခုလာမထုတ်တာတသိန်းကျော်ရှိနေတယ်တဲ့အဲ့တော့ဒီကိုအလုံးအလုတ်ခွင်ရနေပြီးတော့ဒီလူမှုဖူလုံရေးကြီးထဲ့သွင်းကြီးပေးထားဆိုလဲအိုက်ကပ်ပြားလေးတွေသွားထုတ်ကြပါအောင်လို့ဒါမှဒီဥပဒေရဲ့အကျိုးခံစားခွင့်အပြည့်အဝရမှာပေါ့ကျွန်တော်တို့လူသမားတွေဥပဒေရခံစားခွင့်ရဖို့အတွက်နော်ဟုတ်ကဲ့ပါရှင်လူကကြောင့်လေးဆက်လို့ဖို့လူသမားရဲ့ဘက်ကလည်းလုပ်ဖို့လုပ်ပါဟုတ်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ကိုသူရင်ရောဗာသတင်းများဖတ်ပြမလဲကျွန်တော်ကတော့ဒီ11သတင်းချာနဲ့စာမျက်နှာ၃မှာပါတာပါဗျတာဖာဆောင်ဒေတာမှာနှစ်ဖက်တံများစုတ်ခွာရန်သမရကညွန်ကြားထား၍တမရော်ဘက်မှစုခွာခြင်းကိုအချိန်မဆွဲသင့်ဟု SSPP ထုတ်ပြန်။ရှမ်းပြည်နယ်ကျေးသိမြို့နယ်တာဖာဆောင်ဒေသမှာနှစ်ဖက်တမစုခွာရန်နိုင်ငံတော်သမားကညွန်ကြားထား၍တမရော်ဘက်မှစုခွာခြင်းကိုအချိန်မဆွဲသင့်ဟုအော်တိုဘာလ10ရက်ရက်စွဲဖြင့်ထုတ်ပြန်ခဲ့သည့်တာဖာဆောင်ရေကင်းနှင့်ပတ်သက်သောရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တမရော် SSPP SSA ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်တဲ့။ဘလို့ထုတ်ပြန်ဒီထုတ်ပြန်ချက်မှာဘလို့ဖော်ပြထားလဲဆိုရင်တော့တမရော်နဲ့ SSPP SSA တို့ကြားအော်တိုဘာ၂ရက်မှ၄ရက်နေ့ထိတိုက်ပွဲများပြင်းထန်စွာဖြစ်ပွားခဲ့ပြီးနောက်အော်တိုဘာလ၅ရက်နေ့နံနက်ပိုင်းတွင်အရှိလေပိုင်းတိုင်းစစ်ဌာနချုပ်မှ SSPB SSA အဖွဲ့တန်းတို့ဖုံးပြင်ဆက်သွယ်ခဲ့ရာ SSPB SSA အဖွဲ့အနေနဲ့နိုင်ငံတော်သမ္မတ၏မိမချက်တိုင်းတာဖာဆောင်မှစုခွာပေးပြီးဖြစ်သည့်အတွက်တပ်မတော်ဘက်မှလည်းတဖြည်းဖြည်းစုပ်ပြီးမိဖြစ်ကြောင်း
လောက်ကြခဲ့ပါတယ်ဒါတော့ထုတ်ပြန်ချက်မှာပါဝင်တာပါเนาะဒါထက်ပါပါသေးတယ်ဗျတဖာဆောင်တိုက်ပွဲဒီမမျော်လင့်မဲ့ရုတ်တရက်ဖြစ်ပေါ်လာသည့်တိုက်ပွဲမျိုးမဟုတ်ပဲတက်မတော်ဘက်မှအစီအစဉ်ရှိရှိတိုက်ခိုက်ခြင်းဖြစ်ကြောင်းတွေးရှိရသည်ဟု SSPB SSC ကတုံ့တက်ခဲ့ပြီးတက်မတော်ဘက်မှတဖြည်းဖြည်းစုခွာပေးမည်ဆိုသည်ကအော်တိုဘာလ10ရက်နေ့ဒီတိုင်စုခွာခြင်းမရှိသေးသည့်အတွက်နောက်ထပ်တစ်လတစ်နှစ်10နှစ်ကြာမှစုခွာသွားမည်လို့ဟုမေးခွန်းထုတ်เสียဖြစ်နေကြောင်းငញ្ញမ်းကြီးကိုအမေရိကန်လူလားပါကစုခွာခြင်းကိုအချိန်မဆွဲသင့်ဟုဆိုပြီးတော့ဒါ SSPB ကထုတ်ပြန်ပြောကြားထားပါတယ်တဲ့ဒါတော့ဟိုဖတ်ကျွန်တော်သိဖတ်ခြင်းတရေတော့မဟုတ်ပါဗျာကျွန်တော်နိုင်ငံမှာကျွန်တော်ငញ្ញမ်းကြီးဆိုတာလဲလူလူတားနေရလူလည်းအများကြီးပါလူလည်းလူကနေပါပြီเนาะလက်နက်ကိုင်းပြိပခါတွေဖြစ်ပေါ်တဲ့အကြောင်းတွေကိုဖတ်ပြရတာသိတော့ဖတ်ခြင်းစရာမကောင်းလှဘူးပေါ့ဟုတ်ကဲ့ဗျာဟုတ်ကဲ့ဒါမဲ့လည်းရှိနေတော့လည်းဖတ်နေရတာပဲဟုတ်ကဲ့ပါခင်ဗျာအဲ့ဒါဂျမီကဘာတရင်များဟုတ်ကဲ့အခုကကျတော့ဒီရုပ်ကပွဲလည်းနေလာပြီပြီးရင်မြန်မာခီးသွားနှစ်ကိုလည်းပြန်ဆောက်ဖို့ကြိုးစားနေတဲ့အချိန်ဆိုမြန်မာပြည်နိုင်ငံခြားသားတွေဝင်ရောက်လာနှုန်းကများလာတယ်အဲ့တော့ဒီမှာတို့နဲ့ပတ်သက်တဲ့သတင်းလေးပေါ့ဒီခွင့်ပြုချက်မရှိဘဲနဲ့တဲ့အိမ်ငှားနေထိုင်တဲ့နိုင်ငံခြားသားတွေကိုစစ်ဆေးအရေးယူမယ်တဲ့ဒါမန်လေးတိုင်းဒေသကြီးအတွင်းမှာထုတ်ပြန်ထားတာပေါ့ခွင့်ပြုချက်မရှိဘဲတဲ့နေအိမ်ငှားရမ်းနေထိုင်မှုတွေတွေ့ရှိလာတဲ့အတွက်ပြည်တွင်းကိုတရားဝင်အထောက်အထားတွေနဲ့ဝင်ရောက်လာတော့လေတဲ့အိမ်ငှားနေထိုင်ခွင့်မတင်မဲ့နေထိုင်တဲ့နိုင်ငံခြားသားတွေကိုစစ်ဆေးအရေးယူသွားမယ်လို့ဒီမန်လေးတိုင်းဒေသကြီးလူဝင်မှုကြီးကြပ်ရေးနဲ့မြို့သားပတ်ပုံနယ်ဦးစီးဌာနကနေပြောကြားတယ်။ဒီမှာဆိုရင်တဲ့ဒီလူမျိုးကိုတို့ကစစ်ဆေးမယ်အထောက်အထားကိုပြရမယ်အိမ်ငှားခွင့်နေထိုင်ခွင့်အထောက်အထားမပြနိုင်ဘူးဆိုရင်ပြည်နှင်တန်ပေးတဲ့အထည်ကိုအရေးယူမယ်ပြည်နှင်တန်ပေးတဲ့အထည်ရေးယူသွားမှာဟုတ်ကဲ့ပါရှင်အဲ့မှာတို့ကစစ်ဆေးမယ်ဆိုရင်တက်ဆိုင်ရာရက်ွက်အုပ်ချုပ်ရေးမှုတွေကနေပြီးဌာနကိုအကြောင်းအရာရန်လိုတယ်တဲ့ရက်ွက်တွင်မှာထူးခြားမှုတွေကိုသတင်းပေးပို့နိုင်မှာစစ်ဆေးအရေးယူနိုင်မှာပို့ပြီးတော့လွယ်ကူမှာဖြစ်တယ်လို့ပြောတယ်ဒီမှာဆိုရင်သူကပြောထားတယ်အိမ်တွေဆက်ယုံတွေမှာနေထိုင်လို့တဲ့နိုင်ငံခြားသားတွေအနေနဲ့တဲ့ခွင့်ပြုချက်တည်သက်တင်ရတယ်စီးပွားရေးဗီဇာနဲ့လာတဲ့သူတွေကဧည့်သည်တိုင်ရတယ်ဧည့်သည်တိုင်ရတာကိုအိမ်တွေမှာနေထိုင်ခွင့်ရတယ်လို့ထင်နေကြတာဒါမဲ့မဟုတ်ဘူးပေါ့နော်အိမ်ငှားနေမယ်ဆိုရင်တည်သက်ထက်လျှောက်ရတယ်ဒါမှမဟုတ်ဘူးဆိုရင်ဟိုတယ်မှာပဲနေခွင့်ရှိပါတယ်လို့သူကပြောထားတယ်ဒါမဲ့ဒီမှာကျတော့အိမ်ချင်းအိမ်ငှားမှာကျတော့နိုင်ငံခြားသားတွေကိုပို့ပြီးတော့အိမ်ငှားရတဲ့ပွဲစားတွေပုံငှားကြံဘာလို့လဲဆိုတော့ရိုးရိုးမြန်မာပြည်ကလူတွေကိုအိမ်တစ်လုံးမှာဒီ facility ပြည့်စုံတဲ့အိမ်မှာဆိုရင်တစ်လ9သိန်းနဲ့ငှားမယ်ဆိုရင်နိုင်ငံခြားသားအောင်ဆိုရင်သူက15သိန်းရတယ်ဈေးကပိုရတာပေါ့နော်အဲ့တော့သူတို့တွေရတဲ့နိုင်ငံခြားသားတွေကိုပို့ပြီးတော့မှဟိုငှားကြံကြတယ်တဲ့အိမ်တွေအများစုပါပေါ့ဒီမှာဆိုရင်စီးပွားရေးဗီဇာအရဆိုရင်ရပ်ပေါင်း80နေထိုင်ခွင့်ရှိတယ်ဗီဇာဆိုရင်ဒါပေမဲ့အိမ်ငှားနေထိုင်တဲ့သူတွေအနေနဲ့တဲ့ဒီဗီဇာကုန်လို့ဗီဇာတက်တန်းအတွက်ပြည်ပကိုသွားတယ်ပြီးတော့မှဗီဇာပြန်ရှောင်းရတယ်ပြန်ဝင်လာပြီဆိုရင်တခါအိမ်ငှားခွင့်ကိုပထမတစ်ခေါက်တော့ရပြီဒါပေမဲ့ထက်လျှောက်ရမယ်လို့သူကပြောထားတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ဒါနိုင်ငံခြားသားတွေအနေနဲ့တော့ဒါသတိထားမယ်အချက်ပေါ့နော်သူတို့ငှားထားတဲ့အိမ်ရှင်တွေအနေနဲ့လည်းလူမျိုးအထောက်အထားရှိရလားဆိုတာကြည့်ရမယ်တစ်ချက်ပေါ့ဟုတ်ကဲ့ပါမကြီးမျိုးဖတ်ကြားပေးသွားတဲ့သတင်းလေးနဲ့ပဲနေ့စဉ်ထွက်ရှိလာတဲ့သတင်းစာဂျာနီတွေကစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကိုထုတ်နှုတ်ဖတ်ကြားပေးတဲ့ကျွန်တော်တို့စီစီဒုတိယပိုင်းကိုရင်နာလိုက်ရပါတယ်ခင်ဗျာ DBB ကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်